ော့အဓိကကျောင်းဆရာမတယောက်ဖြစ်တယ်ကျောင်းဆရာမဆိုတာတကယ်ကိုဟိုကလေးတွေတကယ်အနာဂတ်လူငယ်တွေကိုမွေးထုတ်ပေးရတဲ့ကျောင်းဆရာမတယောက်ဖြစ်နေရဲ့ဒါနဲ့ဒီလိုလူငယ်ရေးဖောက်ပြန်မှုတွေကိုအားပေးအားမြောက်လုပ်တယ်ရှင်နာငါတတ်နိုင်တလောက်တော့လေအားလုံးကြော့မသိအောင်ဖုံးထားပြီမယ်တကယ်ချင်းဟာနော်ဒီကားရဲ့ဖောက်ပြန်မှုမှာသူများအပြင်အလူနဲ့မဟုတ်ဘူးကို့ပေါ်အရန်ကောင်းပေးတဲ့တငယ်ချင်းပေါ့နော်ဒီတငယ်ချင်းရဲ့အဲယောက်ျားနဲ့ဖောက်ပြန်တာဖြစ်တယ်ရောမို့ဒီကားရဲ့ character တွေအနေနဲ့ကတော့တော်တော်လေးထောက်ဆစ်ဖြစ်ပါတယ်တကယ်မမျောလင့်ထားဘူးပေါ့နော်အခုနောက်ဆုံးစစ်တီရောက်လာတဲ့အချိန်မှာအရန်ကိုဒါစိတ်လှုပ်ရှားနေပါရဲ့တကယ်အရန်လည်းရင်ခုန်နေပါရဲ့ရှင်ရွှေဂျိုဆိုတာအစောကတည်းကဒါမျက်နှာသစ်ခုမှအနုညာခြေလန်းကိုစားမဲ့လူတွေကိုပေါ့နော်ဒါညီငယ်ညီမလေးငယ်လေးတွေအကုန်လုံးကိုခေါ်ရဖြစ်တဲ့အတွက်ကြောင့်မလို့တချို့ကအတွေ့အကြုံရှိပြီးသားဆိုပေမဲ့ပေါ့နော်ဟိုခွင့်ရင်းပို့ရမယ်လို့လည်းမထင်ပါဘူးရှင်ဘလို့ကြောင့်ပြန်ပြစ်တာလဲပေါ့ဆိုတော့ချိုးချော်ဒီအနုပညာကိုပေါ့နော်ဘာပဲဖြစ်ဖြစ်လို့ရှင်တာအကုန်လုံးပေါ့နော်ရတဲ့အခွင့်အရေးကနေရသလိုစူးစမ်းချင်တာပေါ့အဲ့ဒါကြောင့်မလို့ဒီရွှေချိုပြန်ဖြစ်တယ်ပြီးတော့အဲ့ယုံနန်းကားလေးကိုလည်းဒီလောက်ထိပေါက်သွားလိမ့်မယ်လို့လည်းချိုလည်းမထင်ထားခဲ့ဘူးပေါ့နော်ပေါက်သွားခဲ့ရတဲ့အတွက်လည်းအဝမ်းသာပါရဲ့ရှင်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှင်ရွှေချိုကတော့ကိုယ်ကလည်းဒီလိုတဲ့အိမ်မက်လားဟုတ်ရွှေချိုဖြစ်ဖို့ကတော့အိမ်မက်ပေါ့နော်အဓိကဒီချိုအကယ်ဒမီဒီရုပ်ထုကိုပေါ့လားစီနီယာရဲ့ AC ကိုသွားပြီးတော့ပေးရတဲ့အဲ့ stage ကြီးပေါ်မှာအရန်ကိုဂုံယူဖို့ကောင်းတဲ့ဒါအလုပ်တစ်ခုလို့ချိုထင်ပါတယ်ရှင်ချိုတော့မှန်းထားပြီးသားပါဟိုဟာအခုပေါ့နော်ဘယ်ရမဆိုပြန်မဲ့တစ်ခုပြိုင်တိုင်းမှာအနာရောအရှုံးရောကိုအမြဲတက်ထားပါတယ်အဲကြောင့်မို့ဒီမှာမပိုင်ခဲ့မပါခဲ့ဘူးဆိုလဲချိုရဲ့ဒီဆက်ပြီးရောနုမြာလုပ်တွေကိုဆက်ပြီးရောလုပ်သွားမှာပါပါခဲ့ဆိုရင်တော့လဲဟိုဝမ်းသာစရာပေါ့နော်ဒီရွှေချိုသားချိုပါခဲ့မယ်ဆိုရင်တော့ချိုအဓိကတော့အဲ့အကယ်ဒမီရုပ်ထုကိုင်စတာအဲ့လိုဆိုတော့အများကြီးချိုထပ်ပြီးတော့အခွင့်အရေးအများကြီးအောင်စူးစမ်းသွားမှာပါအဲ့တော့ဒါရှုံနှန်းလေးကလည်းရမ်းပေါက်နေတဲ့ခါတည်းဆိုတော့ကိုပါဝင်ထားတဲ့စကားဒီလိုပေါက်နေတဲ့ခါတော့ဘလို့လေးခံစားမှုရှိလဲပြောပြပါဦးအခုဒီရုံနှန်းကားလေးပေါ့နော်ဒီလောက်ထိပေါက်သွားလိမ့်မယ်လို့လည်းမထင်ထားဘူးတင်စားနေလဲလည်းရန်ကိုဆဲခံနေရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့အရန်ဝမ်းသာပါတယ်ဒီရုံနှန်းကိုချိုးစိုးစားတဲ့အချိန်တော့တကယ်ကိုအနည်းရောညရောဒီဒါရိုက်တာနဲ့အကုန်လုံးတိုင်မင်းမျိုးအများကြီးစူးစမ်းခဲ့ရပါတယ်ချူကာရိုက်တာကိုလုတ်တဲ့အခါမှာတော့ချူမကြောက်ဘူးပေါ့နော်ဒါပေမဲ့ဒီဇလန်ဆက်ကွက်ကိုစဉ်းစားတဲ့အချိန်မှာတော့ကြောက်တယ်ပြီးတော့နောက်ခါထပ်ပြီးတော့ဒီကာရိုက်တာအနေနဲ့ကကြတော့ဒါပြိတ္တမုံမဲ့ကာရိုက်တာမျိုးဖြစ်နေတဲ့အခါကျတော့ချူဒီကာရိုက်တာကိုရရချူကျတော့ဒီဇက်ကိုအများကြီးရွေးချယ်ကိုမရှိသေးဘူးပေါ့နော်အဲ့လောက်ကြီးအနေထားချူမှမရှိဘူးအဲကြောင့်ပေးလာတဲ့ဇက်တစ်ခုကိုပဲအကောင်းဆုံးလုပ်မယ်ဆိုတဲ့စိတ်နဲ့လုပ်ခဲ့တာပေါ့နော်အဲ့တော့ပြိတ္တမုံမဲ့ဆိုတာလဲချူခက်မှန်းမိတယ်ထင်ပါတယ်အဲကြောင့်မို့လဲဟိုဆဲကြတဲ့ပုံလဲချူဘာမှဟိုမဖြစ်ပါဘူးဟိုဒါချူရဲ့စူးစမ်းမှုပေါ့စူးစမ်းမှုအရာထင်ခဲ့တယ်လို့ပဲထင်ပါတယ်နောက်ခါထပ်ပြောဒီတင်ဆက် character ကိုတော့ဒါလက်မခံနိုင်စရာပေါ့နော်မုန်းစရာကောင်းတဲ့ character တစ်ခုလို့မြင်ပါတယ်ရှင်တင်စားကြောအဓိကကျောင်းဆရာမတယောက်ဖြစ်တယ်ကျောင်းဆရာမဆိုတာတကယ်ကိုဟိုကလေးတွေတကယ်အနာဂတ်လူငယ်တွေကိုမွေးထုတ်ပေးရတဲ့ကျောင်းဆရာမတယောက်ဖြစ်နေရဲ့ဒါနဲ့ဒီလိုလူမှုရေးဖောက်ပြန်မှုတွေကိုအားပေးအားမြောက်လုပ်တယ်သူကိုယ်တိုင်ကပါနားလည်ပါတယ်ဆိုတဲ့ဟိုခံစားချက်ကြီးနဲ့သူကိုယ်တိုင်ကပါအဲ့လိုမျိုးမိလာရလေးပင်လုပ်တဲ့အခါမျိုးကြတော့ဟိုဒီ character ကပြင်မာတာရှိခဲ့ဆိုတော့တကယ်ကိုထောက်ဆစ်ဖြစ်တဲ့ character မျိုးပါအဲ့ဒီအကြောင်းပြချက်နဲ့ကိုအချစ်ဆုံးတငယ်ချင်းရဲ့ယောက်ျားနဲ့ဖောက်ပြန်တာပေါ့လေဟုတ်လားယင်နဟောစိုးရိမ်နာပေါ့နော်စိုးရိမ်နဲ့အများကြီးစိုးရိမ်နဲ့ချိုဒီပြီးတော့အဲ့လိုဒါတချို့တွေဆိုလဲလာပြကြတဲ့ character ပေါ့နော်ပြောင်းဖို့ပေါ့ character ချိုးအနေနဲ့လည်းအရင်ပြောင်းရှင်ပါတယ်တကယ်ကိုအဲ့လိုမျိုးဟိုတနာစရာကောင်းတဲ့ character မျိုးတည်ရမှာအဲ့လိုမျိုးလဲချိုလုံးချစ်ခြင်းပါတယ်ဒါပေမဲ့ချိုတို့ကြတော့ဒီပေးလာတဲ့ character ကိုပဲအကောင်းဆုံးလုပ်ခွင့်ကြိုးစားခွင့်ချိုတို့မှာရှိရပါဘောနော် character တစ်ခုကိုမရိုက်ဘူးဆိုပြီးတော့ရွေးချယ်ခွင့်ချိုတို့မှာမရှိသေးပါဘူးအဲ့တော့ကြောင့်မလို့ရလာတဲ့ character ဒီ character လေးလုံရရနေပဲဒီဟာကနေတစ်စက်ပြိတက်တွေတိလာအောင်ဟိုချုံရီတွေဆိုပြီးတော့တိလာအောင်ပဲကြိုးစားနေရတဲ့အချိန်ဖြစ်တဲ့ကြောင့်မလို့နားလည်ပြီးပါလို့ပြောချင်ပါတယ်ရှင်အငုံစိတ်ကချိုတငယ်ချင်းပတ်ဝန်းကျင်မှာတော့မကြုံဘူးပေါ့ဗောနော်ချိုးတငယ်ချင်းနေရချိုးကြအဲ့လိုမျိုးအပြင်မှာဆင်တငယ်ချင်းနေနေရအဲ့လိုစိတ်ရှင်းတာများသူတို့ဘက်ကလည်းစိတ်ရှင်းရှင်းပဲဆက်ဆံတာဆိုတော့အဲ့လိုမျိုးတော့မကြုံဘူးပါဘူးအခုနကအဲ့လိုမျိုးဟိုဟာပြိတ္တတွေပြောလိုမျိုးပေါ့နော်နောက်ထပ်ဒီလို character မျိုးထပ်ပြီးရရခဲ့ရဆိုရင်လည်းချိုးအနေနဲ့တတ်နိုင်ဆုံးစူးစမ်းပြီးတော့မရိုက်ဖို့ပေါ့နော်အဲ့လိုမျိုးရွေးချယ်ခွင့်ရှိအောင်ချိုးစူးစမ်းပါမယ်လို့ဟုတ်တယ်နော်တင်စား character ရှင်မုန်းတဲ့စိတ်ရှိတာရှိရဲ့အရန်ကြည့်ရင်လည်းအောင်မြင်ကပ်နေလားကိုကော်ရိုက်တာကိုအဲ့ဒီဘူးကိုရအောင်ဘယ်လိုခေါ်ရလဲ
အဲ့ချိန်မှာရိုက်နေတဲ့အချိန်မှာကျတော့လေအဒီ၃ယောက်မှာအရန် chemistry မိတယ်တကယ်ချင်း၃ယောက်ပုံစံမျိုး chemistry အရန်မိတယ်ပြီးတော့အဲ့ချိန်မှာလဲဒါရင်နန်းနဲ့တင်စာနဲ့ကဒါပို့ပြီးတော့အလုပ်တူလို့ပါဖြစ်တယ်ပေါ့အဲ့တော့ဒီ character ကိုရောက်လာအောင်လို့ဆိုတော့ဒါအရန်အတိုင်းမင်းပြီးလုပ်ခဲ့ကြရအောင်ဟုတ်အချစ်ခံမှုထိုက်တယ်ပဲကုံမြတ်သူစီအောင်ညမလို့ခြင်းနဲ့တကယ်ချင်းယောက်ျားဆိုတဲ့စီးထားလူလိုတိကျင်နေလူလိုတိဒီကားရဲ့ဖောက်ပြန်မှုမှာသူများအပြင်အလူနဲ့မဟုတ်ဘူးကိုပေါ်အရန်ကောင်းပေးတဲ့တငယ်ချင်းပေါ့နော်ဒီတငယ်ချင်းရဲ့အဲယောက်ျားနဲ့ဖောက်ပြန်တာဖြစ်တယ်ရောမို့ဒီကားရဲ့ character တွေအနေနဲ့ကတော့တော်တော်လေးထောက်ဆစ်ဖြစ်ပါတယ်ဟုတ်ကြောင့်ဘုတ်တဲ့ character ကိုပနာလာမင်းချင်းပနာပါဘောအရန်ကြော့အရန်တနာဖို့ကောင်းတယ်သူကဟိုအရန်ချစ်တတ်တယ်ချိုလဲအဲ့လိုပဲဘာလို့ဆိုချိုကချစ်တတ်တယ်ဒါမဲ့ဟိုထုံမပြဘူးအဲ့လိုနောက်ခါထပ်ပြီးတော့စိတ်ကိုအဲ့လိုမျိုးနည်းနည်းလေးမအောင်နေတဲ့လူမျိုးဆိုတော့လေဟိုကိုချစ်တာကိုအပြင်ပေးမသိဘူးထုတ်ပြရတဲ့ခါမျိုးကြောင့်အဲ့လိုမျိုးလူမျိုးတွေထက်ဆိုင်ချွဲနှဲ့ပြီးတော့တည်ရမှာအဲ့လိုမျိုးဟိုဖြစ်တဲ့လူမျိုးဝင်းကလေးမျိုးတွေစီကိုပဲရကြလေးတွေကတာယာထက်တယ်ပါသွားတတ်တယ်ဗောစကားကိုကိုရဲကြောင့်အဲ့လိုကြမ်းကြမ်းတတ်တတ်မဲ့ပြောတတ်တာစကားကိုအဲ့လိုမျိုးချွဲနှဲ့ပြီးပြောတတ်တော့အမြဲအဲ့လိုမျိုးချွဲတော့အမှန်တမ်းပြောရရင်တော့အငုံစိတ်ကြောင့်ပါယောက်ျားတွေမှာတချို့ယောက်ျားတွေပေါ့နော်ဒါပြောလိုက်ပါဟိုယောက်ျားတွေအဲ့လိုအငုံးစိတ်ရှိတတ်ကြတယ်ဘယ်လိုမျိုးလဲဆိုတော့သူတို့ကအဲ့လိုမျိုးသူတို့ဒီသူတို့ထက်တာနေမိန်းမတယောက်ကသူတို့ထက်တာသွားပြီးတော့အဲ့လိုအဲ့မိန်းမကသူတို့ထက်ဆက်ဆက်ရဥဆောင်နိုင်နေသူတို့စိတ်ထဲမှာမလုံမလဲစိတ်နဲ့အငုံးစိတ်ဆိုတာရှိရယ်ပေါ့နော်အဲ့တော့ဒါလူတိုင်းကိုမပြောဘူးဟိုကိုလည်းကြုံခဲ့ဘူးတဲ့တချို့ယောက်ျားလေးတွေပေါ့အခါကျတော့အဖြစ်လာလဲဆိုတော့ဒီမိန်းမကသူ့ကိုဘယ်လိုပြောရမလဲမမိခိုးဘူးပေါ့သူ့ကိုမလိုအပ်ဘူးလို့ထင်တဲ့ခါကျရင်သူ့ကိုလိုအပ်မယ်လို့ထင်တဲ့လူကိုလိုက်ရှာတာသင်စားကိုခရိုက်တာနဲ့ဆဲကျင်တယ်ဆိုတာကိုယ့်ရဲ့ character အောက်မှာဟုတ်ပေါ့ပြောထင်ရတာပဲခုချိန်မှာတော့ပြည်သူမြစ်တာကိုအကြီးရတယ်ယုံနန်းလေးကိုချစ်ပြီးတော့အားပေးချင်တဲ့အများကြီးကျေးဇူးတင်ပါတယ်နောက်ထပ်လဲချို character ရဲ့လက်ထပ်ပြီးတော့ရိုက်ထားပါသေးရဲ့အခါကျရင်လည်းအားပေးပါအောင်ပြီးတော့ဒီ character တစ်ခုအနေနဲ့ပဲပေါ့เนาะတင်စားအောင်မြင်ပေးကြပါလို့ချူတောင်းဆိုချင်ပါတယ်ချိုးအနေနဲ့ကလည်းဒီတင်စား character ကို character တစ်ခုအနေနဲ့ပဲအကောင်းဆုံးလုပ်ခဲ့တာပါအဲ့တော့ဟိုအပြင်မှာအဲ့လိုမျိုးလူမျိုးဖောက်ပြန်မှုတွေရှိတာလည်းအားပေးအများကိုလုံးမှာတော့လုံးဝမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ဒီအပြင်ကဒီချုံမရီတင်တဲ့ဒီအထက်ကယုံနန်းနဲ့တင်စားနဲ့ခွဲပြီးတော့မြင်ပေးကြဖို့အတွက်တောင်းဆိုချင်ပါတယ်ရှင်ကျေးဇူးပါကျေးဇူးပါ